17ရာစုနဲ့14ရာစုများအတွင်းကဤထားခဲ့တဲ့ဘူဖျားစီတီ2200ကျော်ဟာမြန်မာနိုင်ငံအလယ်ပိုင်းပင်ကမြို့ဟောင်းရဲ့ဧရိယာ26စတူရမ်းမိုင်အတွင်းမှာတည်ရှိနေပါတယ်စီရီကြီးငယ်ရွယ်စားမျိုးမျိုးပုံစံအမျိုးမျိုးတိဆောက်ထားခဲ့ကြတာဖြစ်ပါတယ်။ Andy Isaacson က The New York Times သတင်းစာ website ရဲ့အဆောင်မတစ်ခုမှာပုဂံအကြောင်းကိုအခုလိုရေးထားပါတယ်။ 17 ရာစုနှင့် 12 ရာစုအတွင်းကအထုထိတ်သို့ရောက်ခဲ့ပြီးကြီးကျယ်ခမ်းနားသည့်ဗုဒ္ဓဘာသာမြို့တော်ကြီးတွင်အုပ်ဖြင့်တည်ဆောက်ထားရှိခဲ့သည့်အထက်များပါကူဖျားစီ2200ကျော်သည်။ရာဝတီမြစ်အရှေ့ဘက်ကန်း26စတူရမ်းမိုင်အကျယ်ရှိပူပြင်း6တွေ့သည့်လွင်ပြင်တစ်လွှားဝယ်ပြန့်ကျဲတည်ရှိနေကြလေသည်။ကောတေဖျားရှိခိုးကြောင်းနေအားလုံးကိုတနေရာထဲမှာစုထားသလိုပါပဲဟု Ancient ပကံနှင့် Secret Sites of Burma စာအုပ်များကိုရေးသားပြုစုခဲ့သူ Donald Stettner ကဆိုသည်ပကံအကြောင်းနဲ့ပတ်သက်ပြီးတော်တန်ပြည့်ပြည့်စုံစုံစတင်ရေးသားခဲ့တဲ့နိုင်ငံသားကတော့ Henry Yu ဖြစ်ပါတယ်သူဟာ1855ခုနှစ်မှာ Mindomindia ထံလာရောက်ခဲ့တဲ့ဗြိတိသျှသံအဖွဲ့ရဲ့အတွင်းရေးမှူးဖြစ်ပါတယ်သူပြုစုခဲ့တဲ့တန်ဖွဲ့မှတ်တမ်းမှာပုဂံအကြောင်းကိုအခန်းတစ်ခန်းအနေနဲ့ထည့်သွင်းဖော်ပြခဲ့ပါတယ်။ပုဂံဘုရားပထုများရဲ့ဆွဲပုံများ၊ပြီးသူပါပုံများထည့်သွင်းဖော်ပြခဲ့ပါတယ်။တန်ဖွဲ့ဝင် Linear Stripe ကလည်းပုဂံဘုရားပထုအချို့ရဲ့ပုံများကိုရိုက်ကူးခဲ့ပါတယ်။ Yule ကသူ့ရဲ့စီရင်ခန်းစာမှာအခုလိုဖော်ပြခဲ့ပါတယ်။ပုဂံသည်ကျွန်ုပ်တို့အားလုံးကိုအားအသင့်စေခဲ့သည်။ကျွန်ုပ်တို့မတိုင်မီအင်းဝါသို့ရောက်ခဲ့ကြသောဤသည့်ခီးသွွားကမှဤမြလောက်ရေးပါပြီးစိတ်ဝင်စားဖို့ရှေးအောင်ဆောက်အုံများအကြောင်းကိုဖော်ပြခဲ့ခြင်းမရှိခဲ့ပေ။ပြီးခဲ့သည့်18ရာစုအလယ်လောက်ထိပုဂံနှင့်ပုဂံရှိဇေဒီပထိုးများအကြောင်းဖော်ပြရေးသားမှုတစုံတရာအတွေ့ခဲ့ပူပါ။ပြတွင်းမောက်တစ်ခုတွင်လက်ရအလွန်ကောင်းသည့်ပုတ်ပေါင်းကူးပြောင်းကိုတွေ့ရသည်။ဘူဖျား၏နိုင်ရန်တစ်ဖက်တွင်အလားတူပြတွင်းနှစ်ပေါက်စီရှိသည့်နှင့်တစ်ခုမှာအုတ်ဆက်အုတ်ဆက်များနှင့်အုတ်စီဖြားထွက်ပုံလက်ရတွင်လန်ဒန်မြို့ကတိဆောက်သူလုပ်သားတို့စီထားသကဲ့သို့ပင်လက်ရအလွန်ကောင်းလေသည်။ပုဂံဘိတုကလက်ရာရဲ့ထူးခြားချက်တစ်ခုကတော့ပေါင္ခုအစစ် True Arch ဒီပညာကိုအသုံးချပြီးအဝင်းမုံများ၊ဇင်းကြံများ၊လွင်ပေါက်များ၊ခမများကိုတိဆောက်ခဲ့ကြတာပဲဖြစ်ပါတယ်သူတည်သည့်ပီအက်ဘီရှပ်ကဒီအရော့ပါမာနျူးစတဒီးစ်စာအုပ်မှာပုဂံပေါင်းကုပြအကြောင်းကိုအခုလိုရေးထားပါတယ်ပုဂံရှိ17ရာစုနှင့်14ရာစုအတွင်းတည်ဆောက်ခဲ့သောဗုဒ္ဓဘာသာအဆောက်အအုံ2800ကျော်နှင့်ဘုရားစီရီ954စုနှင့်ဘုန်းကြီးကျောင်း923တို့တွင်အများအဖြစ်ကျယ်ပြန့်သောတက်စီပေါင်းကုခမများကို၎င်းဝင်းပေါင်းများနှင့်ပြရင်းပေါင်းများတွင်တက်စီပေါင်းကုများကို၎င်းတည်ဆောက်ထားရှိသည်၎င်းသည်အစ္စလာမ်ဘာသာမရောက်မီတောင်ဝါရှနှင့်ရှေ့တောင်ဝါရှဘိသုကပညာတွင်ထူးခြားသည့်လက္ခဏာတရားဖြစ်သည်အစ္စလာမ်ဘာသာမရောက်မီဣရေသ၏ဆောက်လုပ်ရေးနည်းပညာတွင်နိုင်ငံများ၊ရမများ၊တိုင်များပြတွင်းထုတ်တကားထုတ်များနှင့်အန်ဂေါ်ရင်ကဲ့သို့တိုးစီပေါင်းဖို့ခမများကိုသာပုံမှန်အားဖြင့်တိဆောက်ခဲ့ကြခြင်းကြောင့်ဖြစ်သည်စိတ်ဝင်စားစရာကောင်းသည့်အချက်မှာပုဂံ၏ပေါင်းမှုနည်းပညာသည်ပုဂံခေတ်အစကပင်ကျွမ်းကျင်ပြည့်စုံစွာဖြစ်ထွန်းလျက်ရှိနေခြင်းဖြစ်သည်အသေးစားစမ်းသပ်တိဆောက်ခဲ့သည့်အဆောက်အအုံများကိုလည်းမတွေ့ရှိရပေအကျယ်ဆုံးပေါင်းမှုအချို့ကိုအစောဆုံးတိဆောက်ခဲ့သည့်ဂူဖျားများတွင်တွေ့ရသည်ဥပမာ1080တိဆောက်ခဲ့သည့်ပထိုးသားများ၏အဝင်ခန်းမှတွင်တစ်ဖက်စွန်းနိုင်တစ်ဖက်အုံးလက်ချပေါင်းမှုရှိအကျယ် 8.39 မီတာမိပညာအရအမြင့်ဆုံးအောင်မြင်မှုမှာအကျယ် 0.56 မီတာရှိပြီးစုစုပေါင်း
113စတုရန်မီတာအကျယ်အဝန်းရှိသည့်ပြတ်သက်ကြီးဖျား၏အရှိပဲပေါင္ခုခမကြီးဖြစ်သည်သူတည်သည့်ဒေါနယ်စတက်နာကလည်းသူ့ရဲ့ Ancient Pagan Buddhist Plain of Merit စာအုပ်မှာပကံပေါင္ခုများအကြောင်းကိုခုလိုရေးထားပါတယ်အနောက်တိုင်းတွင်ရောပကံတွင်ပါပေါင္ခုများကိုကြောက်ဖြင့်ဖြစ်စေအုပ်ဖြင့်ဖြစ်စေတိဆောက်နိုင်ခဲ့ခြင်းကြောင့်ကျယ်ပြန့်သည့်အတွင်းပိုင်းနေရာများကိုဖန်တီးနိုင်ခဲ့သည်ဤနည်းပညာသည်အတွင်းလှိုင်ပတ်စင်းကြံများကျယ်ဝန်းသည့်ဝင်ခမကြီးများထဲသွင်းတိဆောက်ထားသည့်ပုဂံရှိဂုဖျားများကိုတမှုထူးခြားစေသည်ပေါင္ခုများကိုလိုအပ်ချက်ကိုလိုက်ပြီးပုံစံမျိုးမျိုးရွယ်စားမျိုးမျိုးတိဆောက်ခဲ့ကြပါသည်ဇဝိုင်းချံပုံပေါင္ခုပေါင္ခုကျွန်းပေါင္ခုပြောက်တတိကံပုံပေါင္ခုတို့အပြင်အခြားပုံစံများလည်းပါဝင်ပါသည်ပေါင္ခုခမများကိုလည်းစောက်ကုံတွင်နေရာတစ်ခုရင်းစီရဲ့အသုံးချမှုပုံမူတည်ပြီးပုံစံမျိုးမျိုးအဝင်စားမျိုးမျိုးတိဆောက်ခဲ့ကြပါတယ်စုထိုးပေါင္ခုရှိအမိုးပေါင္ခုပိုင်းတစ်ဝက်နဲ့လေးပုံသုံးပုံမိပေါင္ခုစင်းကြံပတ်လည်ပေါင္ခုစင်းကြံစသည်လိုဖြစ်ပါတယ်နောက်ပိုင်းမှာကုဖျားကြီးချုပ်မှာရှိတဲ့ပေါင္ခုကြီးများအကြောင်းကိုဆက်လက်တင်ပြထားပါတယ်ဧရီ2080မှာတည်ထားခဲ့တဲ့ပထိုးသားမြတ်ကူဖရာရဲ့ဝင်ပေါက်မှာပေါင္ခုပုံစံ3မျိုးကိုတနေရာထဲမှာတွေ့ရပါတယ်အဝင်ခမကြီးရဲ့ပေါင္ခုအကျယ်ကတော့28ဘေးခွဲရှိပြီးပကံမှာအကျယ်ဆုံးပေါင္ခုတစ်ခုဖြစ်ပါတယ်ကန္နကုဒီထဲမှာလှုပ်ဆောင်ထားတဲ့ပေါင္ခုထက်ထက်ကိုလည်းတွေ့မြင်ရပါတယ်ယတကြည်ဖျားမှာတော့ပြိုပြက်နေတဲ့အစိပ်ပိုင်းများကြောင့်ပေါင္ခုကြီးများတိဆောက်ထားခဲ့ပုံကိုမြင်နေရပါတယ်ပေါင္ခုကျဲကုန်တက်သမ56မီတာရှိပြီးစုစုပေါင်း113စတုရန်မီတာကျဲဝန်းရှိတဲ့ဒီဖျားကြီးရဲ့အရှိပဲပေါင္ခုခမကြီးဟာပုဂံမှာဤပညာရအမြင့်ဆုံးအောင်မြင်မှုဖြစ်တယ်လို့သူတွေဒီဘီယပစ်ချက်ကဆိုပါတယ်စတိယာစုနှောင်းပိုက်မှာတည်ထားခဲ့တဲ့ဝေရနာကူဖျားရဲ့အဝင်ခမပေါင္ခုကြီးကတော့25ဘီအကျယ်ဝန်းရှိပြီးပုဂံမှာဒုတိယအကျယ်ဆုံးပေါင္ခုဖြစ်ပါတယ်စတိယာစုနှောင်းပိုက်မှာတိဆောက်ထားခဲ့တဲ့အာနန္ဒဂုဖျားကြီးမှာတော့အတွင်းအပြင်စဉ္ညာပလံပေါင္ခုကြီးများနဲ့ထောက်ပံ့တိဆောက်ထားတဲ့ပေါင္ခုကျွန်းကြီးများဟာအထူးပဲခမ်းနားလှပါတယ2165မှာတည်ထားခဲ့တဲ့ဓမြန်ကြီးကူဖျားရဲ့ဝင်ခမပေါင္ခုကြီးကတော့23ပြည့်အကျယ်ရှိပါတယ်ပြင်စင်ညာပလန်းကပေါင္ခုကြီးတွေဖြစ်ပါတယ်ကရော့ဘလင်ကူဖျားကြီးရဲ့ဝင်ခမအကျယ်ကတော့23ပြည့်ရှိပြီးဓမြန်ကြီးကူဖျားဝင်ပေါင္ခုခမကြီးအကျယ်နဲ့အတူတူပဲဖြစ်ပါတယ်
AD 1183ခုနှစ်မှာတည်ထားခဲ့တဲ့ဆူလာမနီကူဖျားကြီးရဲ့ဘဝင်ပေါင်းခုခမ်းမအကျယ်ဟာလည်း23ပေပဲဖြစ်ပါတယ်ဒီ23ရာစုမှာတည်ထားခဲ့တဲ့ဒီလိုမင်းလိုဘုရားကြီးရဲ့အဝင်ပေါင်းခုခမကြီးရဲ့အကျေကလည်း23ပဲဖြစ်ပါတယ်ဒီ27ရာစုနောက်ပိုင်းမှာတည်ထားခဲ့တဲ့ငကယုံဘုရားကြီးရဲ့အဝင်ပေါင်းခုခမကြီးအကျေက25ပဲဖြစ်ပါတယ်ဒီဘုရားကြီးရဲ့ဘရဝံဝင်ပေါင်းခုနဲ့ခန္ဓာကိုယ်တည်တဲ့အဝင်ပေါင်းခုများရဲ့အောက်မှာသစ္စာထုတ်တန်းကြီးများထည့်သွင်းတိဆောက်တာထူးခြားတယ်လို့ပြည်တွင်းပြည်ပမိသူကပညာရှင်များကဆိုပါတယ်